ကျွန်တော်ကအဲ့လုံးအရက်ကတော့ကိုယ်ကမတော်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်အရင်တုန်းကဆိုရင်အဲ့လိုမျိုးအရေးကြီးတဲ့အရန်အရေးကြီးမဖြစ်မနေဟာမျိုးဆိုရင်တော့ကျွန်တော်တောက်တယ်တောက်တယ်ဆိုရင်ကျွန်တော်ဗီယာတစ်ခွက်ပေါ့နော်အဲ့တစ်ခွက်ဆိုကျွန်တော်မျက်နှာကြီးရဟန်ဆောင်လို့မရဘူးကျွန်တော်ညီရဲတွတ်လာပြီးတော့လူနေရာတွေမှာတအားနေလာညီပြင်းကျွန်တော်ကအဲမူးသွားပြီမူးသွားပြီဆိုကျွန်တော်ကအိမ်ကြီးတွေလဲနေတော့ကျွန်တော်အဲအိမ်ကိုတအားပြန်ညင်လာပြန်တယ်အိတ်လိုက်ရရင်ကျွန်တော်ကတော်တော်လေးအဆင်ပြေတယ်ထဲမှာပါတယ်ဟိုကြံတာတော့မရှိပါဘူးကျွန်တော်ကဟိုတိရုပ်ဆောင်ရတာဗောတိရုပ်ဆောင်ရတာဖြစ်တဲ့အတွက်ဒီရေးတောက်ပြီးတော့ကျွန်တော်ကမူးပြရတာလေအဲမူးပြရတဲ့ခါမှာလဲဥမာကျွန်တော်ပတ်ဝန်းကျင်မှာလဲအဲ့လိုမျိုးတောက်တဲ့လူတွေရှိတာပဲလေအဲ့တော့ရှိရတော့အဲကျွန်တော်တို့တငယ်ချင်းတွေမှာဆိုလဲကျွန်တော်မြင်ဘူးတွေ့ဘူးနေတာဗောမြင်ဘူးတွေ့ဘူးတို့ဘယ်လိုမူးလဲအဲမူးရင်ဘယ်လိုရစ်လဲအဲအဲ့လိုမျိုးတွေကျွန်တော်ကြည့်ထားတယ်နောက်ပြီးတော့လေယူလေသိင်းရအစဒါပေမဲ့ကျွန်တော်နဲ့အဲ့လိုမျိုးနည်းနည်းကွဲပြားရင်လဲကွဲပြားကျွန်တော်ကျွန်တော်ကြည့်တဲ့လူကကြတော့တမျိုးဖြစ်နေတာဗောလူတိုင်းမှာဟိုလူအများရက်တရာရောက်တရာရက်တော့ပဲမဲ့တောက်တဲ့လူတိုင်းရဲ့မူးပုံစံကြီးကလုံးဝမတူကြဘူးလေနော်အဲ့တော့ကျွန်တော်ကလည်းအဲ့ပုံစံနေတဲ့ကနေဒါတစ်ခုကိုကျွန်တော်ကယူထားတဲ့သဘောပါပဲဇလန်းတွေအမှတ်တရဆိုလို့ဇလန်းတွေမှာကျွန်တော်အမှတ်တရတွေကအများကြီးပဲဟောကျွန်တော်ကလူတိုင်းနဲ့ဇလန်းတွေတစ်ခုလုံးမှာလူတိုင်းနဲ့အဆင်ပြေတယ်ဆိုတော့အဲ့လူတိုင်းနဲ့မှာအဲ့လိုမျိုးဟာတာလေးတွေပျော်စရာလေးကြီးစရာလေးအမှတ်တရတွေကအများကြီးဖြစ်တဲ့အတွက်အားလုံးကိုကျွန်တော်မတရားလိုပဲသဘောထားတော့ပြောရမှာများနေဟုတ်ကျွန်တော်ကအဲ့လုံးအရက်ကတော့ကိုယ်ကမတော်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်အရင်တုန်းကဆိုရင်အဲ့လိုမျိုးအရေးကြီးတဲ့အရန်အရေးကြီးမဖြစ်မနေဟာမျိုးဆိုရင်တော့ကျွန်တော်တောက်တယ်တောက်တယ်ဆိုရင်ကျွန်တော်ဗီယာတစ်ခွက်ပေါ့နော်အဲ့တစ်ခွက်ဆိုကျွန်တော်မျက်နှာကြီးရဟန်ဆောင်လို့မရဘူးကျွန်တော်ညီရဲတွတ်လာပြီးတော့လူနေရာတွေမှာတအားနေလာညီပြင်းကျွန်တော်ကအဲမူးသွားပြီမူးသွားပြီဆိုကျွန်တော်ကအိမ်ကြီးတွေလဲနေတော့ကျွန်တော်အဲ့အိမ်ကိုတအားပြန်ညင်လာပြန်တယ်အိတ်လိုက်ရရင်ကျွန်တော်ကတော်တော်လေးအဆင်ပြေတယ်ထဲမှာပါတယ်ဟိုကြံတာတော့မရှိပါဘူးတူရာမေရယကံကိုလုံးဝမကျူးလွန်တော့ပါဟုဂရိသစ္စာပြုပါသည်ရှင်ဗျာသာမင်းဘာဖြစ်လာတာလဲဟဲ့မချွေးနေမင်းဘာဖြစ်လာတာလို့တေးစာမင်းငါမဲနေတယ်ဘာဖြစ်လာတာလဲလို့ဒါရရလာပါပဲဘလို့ဒါရဖြတ်လိုက်ပြီကျွန်တော်တေးစာဆက်လိုရတော့မယ်ဆိုတဲ့အချိန်ကြရင်တိရတဲ့အချိန်ကလေးကကျွန်တော်ကတေးစာမှာသူကကာရီတာတွေကပြောင်းသွားမျိုးတွေရှိတယ်။အဲ့တော့ဒါဒီဇက်ကလိုင်းနဲ့သူ့ဟာသူပြောင်းလဲသွားမှာပေါ့နော်။ဒါဒီကာရီတာမှာအခုရက်သမားပုံစံမှာဆိုလဲရက်သမားနဲ့တူအောင်ကျွန်တော်တူဖို့ပဲစဉ်းစားတယ်ဗျာသိလား။ကျွန်တော်တို့တီးတဲ့လောက်ကတော့အမားတို့ကျွန်တော်တို့လည်းတီးတယ်လို့ပဲ။တေချာဘောက်ကရက်သမားကဘင်းထဲမှာလှစီရာကြောင်းမရှိဘူး။ဘဲရက်သမားမှာမလာဘူးလိုက်ကြည့်လိုက်နော်။တကယ်မူးနေတဲ့အချိန်ပေါ့နော်။တကယ်ဟိုအရက်ကိုပဲကျွန်တော်တို့ပြီးတော့ကျွန်တော်တောက်နေတဲ့အရက်ကကျွန်တော်ဟိုအရန်အကောင်းစားကြီးတွေဗျာသိလား။တောက်နေတာမဟုတ်ဘူးလေကျွန်တော်တို့ကဟိုတရာနေရာချက်အရက်တွေကိုကျွန်တော်တို့အဲ့အဲ့တောက်တာဟိုဒီကားထဲမှာအဲ့တော့ကျွန်တော်တို့ကမနက်မိုးလေးနာနဲ့တောက်မယ်တငယ်ချင်းတွေတောက်မယ်အဲ့ဟာတောက်နေတဲ့လူတယောက်တော့ကသူ့မှာလှဖို့အချိန်မရှိဘူးအဲ့တော့နှခမ်းမွေးလည်းမရိပ်ဖြစ်ဘူးပေါ့ပြီးတော့သပင်ကလည်းပုတ်တိုက်ပဲနောက်ပြီးတော့အသားကလည်းကျွန်တော်တို့ဟိုနေရွာအဲ့လိုကြောက်ပလောင်းဆိုတော့ဘယ်ပြောမလဲပုတ်ပါနေဘက်ဆိုတော့ကျွန်တော်အဲ့နေသားပုံစံပဲကျွန်တော်နေတဲ့ထိုင်နဲ့ကျွန်တော်ဘာမှစကင်ကဲလည်းဘာမှမလုပ်တော့ဘူးကျွန်တော်အဲ့ဟာပေါ့ပဲတူအောင်လို့ပဲကျွန်တော်သွားတယ်ဗျာတိလားကျွန်တော်ကာရိုက်တာမှာကျွန်တော်ဟိုမလှဖို့အတွက်မလှရမှာဖြစ်တဲ့အတွက်ကျွန်တော်လှဖို့လုံးဝမကြိုးစားခဲ့ဘူး။ဘလို့အမှတ်တရရှိလဲဆိုတော့သူနဲ့ကျွန်တော်နဲ့ကတော့ close ဖြစ်ပါတယ်။အပြင်မှာတော့တော်တော် close ဖြစ်တယ်လေ။ဒါပေမဲ့အထက်ထက်မှာကျတော့ကိုကမချစ်ဘူး၊သူကချစ်တယ်။အဲ့လိုမျိုးပုံစံတရုပ်ဆောင်နေရဆိုတော့ချို့ရလေးဆိုရင်အဲ့လိုမျိုးထထကြီးရတာပေါ့နော်။ထထကြီးရတာဟိုစဉ်းစားကြည့်လိုက်ပြသေးလား။ဒီနှကမ်းမွေးနဲ့ဒီအသားမဲမဲသပင်ရှည်ရှည်နဲ့ဂျန်တော်အဲ့လိုမျိုးยุบซู้ๆหลูเดียวกูตัวตะพัดตะไจ่เนี่ยล่ะสรุปว่าเลยติล่ะโหกูเนี่ยมาตูสมไจ่ฟุเลยนะตูเนี่ยมากูสอยินบอกว่าไม่ไจ่อูอ่ะไอ้เหล่านี้บ่ไอ้ห่าสอยินตะคาลิไจ่เองตูบักก็เนี่ยบอกไอ้หลูตีสาเองบ่ผิดตาเลยญาผิดตาเลยบอกได้ฉินน่ะกูอ่ะโหอูยาล่ะอูยาล่ะอยู่ท่าทายีอ่ะไอ้เหล่านี้เงงอกเงงอกบายบอกเนี่ยฮะนี่โลจินน่ะชิ่งงอกบอกเนี่ยมาอคักแค่อยู่ชิ่งงอกบอกเนี่ยไอ้วุ้ยสอยินเมม้าสิเอานี่ไม่ตั้วอ่ะโหမရတော့ဘူးမိခိုင်ရဲ့ဒီမဲ့ငါသူ့ကိုအကျိုးဖို့လုပ်ပေးဖို့ပြောပြီးသွားပြီ
ှင်းပေးမယ်။မင်းမရှိနဲ့။အခုရှေ့ရနှစ်ပိုင်းမှာတော့သူဟာနဲ့သူတော့တန်ဖိုးမြင့်နေပေါ့နော်။အဲနောက်ထပ်လည်းကျွန်တော်တို့တွေဒါ၃ယောက်ဆုံးမဲ့အခန်းကြီးလာမယ်။ပြီးလို့ရှိရင်နောက်ထပ်မတူညီတဲ့ယာတာတွေမတူညီတဲ့ဘဝစကြောင်းတွေကျွန်တော်တို့ဒီကားထဲမှာအများကြီးပါသေးတယ်။ဒီကျွန်တော်တို့ဒီသုံးပွင့်ဆိုင်တဲ့တင်မဟုတ်ဘူးပေါ့နော်။အဲကြောင့်မလို့အခုကျွန်တော်တို့ဟိုကြည့်ရှုဒီဝိပါကဇလန်တွေကိုစောင့်မျှော်ကြည့်ရှုနေတဲ့သူတွေအတွက်တေချာတာကတော့ဒီစကားမှာပညာပေးဖြစ်လိမ့်မယ်ပညာပေးဖြစ်တဲ့အတွက်ဟိုကောင်းသော message တစ်ခုခုတော့ရမှာတို့ဂျင်းတည်တယ်လို့ကျွန်တော်ပြောချင်တယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီဝိပါကဇလန်တွေလေးတွေကိုကျွန်တော်တို့ထမင်းရှင်အားလုံးကနေပြီးတော့ဟိုစောင့်မျှော်ကြည့်ရှုပေးပါဦးလို့ကျွန်တော်ဘက်ကနေပြောချင်ပါတယ်ခင်ဗျာအဲနောက်ပြီးတော့အခုလိုမျိုးလာရောက်နေမြန်ပေးတယ်စန်ဒီယအဖွဲ့လုံးကိုလည်းကျွန်တော်ဘက်ကနေကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ